cutaneous candidiasis လို့ခေါ်ပါတယ်။နောက်ပိုးတစ်ခုကကြတော့မက်ကယူပိုးပေါ့နော်ဆီယမာရိုကတော့ကူတေးနီးယပ်ကန်ဒီဒါစစ်လို့ခေါ်ပါတယ်။အဲ့ဒီမက်ကယူပိုးတွေကလည်းဂျိုင်းကြီးပေါင်ကြီးမှာအထူးသဖြင့်စီချိုရှိတဲ့လူတွေကိုကန်ဆောင်ကဇာနေတဲ့လူတွေနဲ့ဝါးတဲ့လူတွေဆိုလို့ရှိရင်ဟိုအတွေ့များတာပေါ့နော်။အဲ့တော့နေအောင်ချီရဲ့ပူတန်ကြောင့်ပဲဖြစ်ဖြစ်အဲ့ဒီဆီယမာရိုရဲ့အရေးပြားကပိုးတွေဝင်တဲ့
Now, systemic lupus erythematosus လို့ ခေါ်တဲ့ ၆ ကတ်ထိခိုက်နိုင်တဲ့ အရေပြားယောဂါကြီးပို့ပြီးတော့မှဆိုးလာတတ်တယ်။အဲ့ဒီအပြင်ကိုတချို့ဆေးတွေပေါ့နော်။ဥပမာအားဖြင့် tetracycline တွေအကိုက်ခဲတတ်တဲ့ဆေးတွေပိုးတည်ဆေးတချို့ကြောင့်မလို့အရေပြားမှာနေရောင်ဒဏ်ကိုတုံ့ပြန်တဲ့အနေနဲ့အရေပြားပြဿနာလေးတွေအများကြီးတွေ့ရတတ်ပါတယ်။အဲ့တော့နေပူလာတဲ့ဒီလိုကာလဆိုလို့ရှိရင်နေရောင်ဒဏ်ကြောင့်မလို့ဒီဆေးတွေရဲ့စိုးကျိုးတွေကိုလည်းအရေးပြားပိုလို့ခံစားရတတ်ပါလေ Sifam Caring for Wellbeing